မင်္ဂလာပါတုတ်တန်ချမ်းခန်းကြီး28ကိုဖတ်လိုပါတယ်လိုက်တော်သူမရှိတော်လေမတရားသောသူသည်ပြေးတတ်၏ဖြောင့်မတ်သောသူမူကားချင်သိကဲ့သို့ရဲရင်တတ်၏ပြည်သူပြည်သားအပြစ်ကြောင့်မင်းတို့သည်များပြားတတ်ကြ၏ဉာဏ်ပညာနှင့်ပြည့်စုံသောသူအားဖြင့်နိုင်ငံတည်တတ်၏ဆင်းရဲသားတို့ကိုညှင်းဆဲသောဆင်းရဲသားသည်အဘယ်စားเสียမြမကျွင်းစီပဲတုတ်တင်ဖေရှင်းသောမိုးရေနှင့်တူ၏တရားကိုဖျက်သောသူသည်မတရားသောသူတို့ကိုချီးမွမ်းတတ်၏တရားကိုစောက်သောသူမူကားသူတို့နှင့်ဆန့်ကျင်ဘက်ပြုတတ်၏အတ္တမလူသည်တရားစီရင်ခြင်းကိုနားမလည်တတ်ထာဝရဘုရားကိုရှာသောသူမူကားခတ်သိမ်းသောစီရင်ခြင်းကိုနားလေတတ်၏မမှန်သောအမှုကိုပြုသောသူသည်ငွေရတတ်တော်လေဖြောင့်မတ်ခြင်းလန်းသို့လိုက်သောဆင်းရဲသားသည်တာ၍မြတ်၏တရားကိုစောက်သောသူသည်ပညာရှိသောသားဖြစ်၏စာကျူသောသူတို့နှင့်ပေါင်းဖော်သောသူမူကားမိမိအဖကိုအဆက်ခွဲတတ်၏အတိုးကိုစား၍မတရားသောအမျက်အားဖြင့်ဥစ္စာကိုစီးပူးသောသူသည်ဆင်းရဲသားတို့ကိုတနာသောသူအဖို့သာစီးပူးတတ်၏တရားမနာလွဲသွားသောသူသည်ဆုတောင်းတော်လေသူဤပထနာစကားသည်ဆက်ဆုပ်ယွန်ရှာဖွေဖြစ်၏ဖြောင့်မတ်သောသူကိုလမ်းလွဲ၍မကောင်းသောလမ်းထဲသို့တွေးဆောင်သောသူသည်မိမိတူသောတွင်ထဲသို့မိမိကျလိမ့်မည်ဖြောင့်မတ်သောသူမူကားကောင်းသောအရာတို့ကိုအမွေခံရလိမ့်မည်ငွေရတတ်သောသူကငါသည်ပညာရှိ၏ဟုကိုထင်တတ်၏ဉာဏ်ကောင်းသောဆင်းရဲသားမူကားထိုသူကိုစစ်ကြောတတ်၏ဖြောင့်မတ်သောသူတို့သည်ဝမ်းမြောက်သောအခါဘုံကြီးတတ်၏မတရားသောသူတို့သည်ချီးမြှောက်ခြင်းသို့ရောက်သောအခါလူတို့သည်ပုံဆောင်၍နေတတ်ကြ၏မိမိအဖြစ်ကိုဝတ်ထားသောသူသည်ချမ်းသာမရအဖြစ်ကိုဖော်ပြဝန်ချ၍စွန့်ပစ်သောသူမူကားကရုဏာတော်ကိုခံရလိမ့်မည်အစင်မပြတ်ကြောက်ရွံ့သောသူသည်မင်္ဂလာရှိ၏မိမိစိတ်နှလုံးကိုခိုင်မာစေသောသူမူကားဘေးဥပတ်နှင့်တွေ့လိမ့်မည်ဆင်းရဲသားတို့ကိုအုပ်ဆိုးသောအတ္တမမင်းသည်ဟောက်သောခြင်းသိလဲ့လေသောဝန်နှင့်တူ၏ဉာဏ်မရှိသောမင်းသည်ပြင်းစွာညှင်းဆဲတတ်၏လောဘကိုမုန်းသောမင်းမူကားအသက်တာရှည်လိမ့်မည်လူအသက်ကိုညှင်းဆဲသောသူသည်တင်းချိုင်းတွင်သို့ပြေးပါလေစေအဘယ်သူမျှမစီးသားစေနှင့်ဖြောင့်မတ်သောလမ်းသို့လိုက်သောသူသည်ဘေးလွတ်လိမ့်မည်ကောက်သောလမ်းသို့လိုက်သောသူမူကားချက်ချင်းလဲလိမ့်မည်လေလုသောသူသည်ဝါစွာစားရ၏အချီးအနီးအမှုကိုစောက်သောသူမူကားဆင်းရဲခြင်းနှင့်ဝလိမ့်မည်သစ္စာစောက်သောသူသည်ကောင်းကြီးမင်္ဂလာနှင့်ကြွယ်ဝလိမ့်မည်ငွေရသက်ခြင်းကအလင်းအမြန်ပြုသောသူမူကားအပြစ်နှင့်မလွတ်ရလူမျက်နာကိုမထောက်ကောင်းသို့တော်လည်းလူသည်မုတ်တစ်ဖက်ကိုရခြင်းကဒုစရိုက်ကိုပြုလိမ့်မည်ငွေရသက်ခြင်းကအလင်းအမြန်ပြုသောသူသည်မနာလိုသောသဘောရှိတတ်၏နောက်တစ်ဖန်ဆင်းရဲခြင်းသို့ရောက်မည်ဟုမအောင်မေတ္တချောမော့သောစကားကိုပြောသောသူသည်ကျေးဇူးကိုခံရသည်ထက်ဆုံးမအပြစ်တင်သောသူသည်နောက်တစ်ဖန်တာ၍ကျေးဇူးကိုခံရလိမ့်မည်အပြစ်မရှိဟုဆိုလျက်မိဘဥစ္စာကိုလူယူသောသူသည်ဖြစ်စီသောသူ၏အပေါင်းအဘော်ဖြစ်၏စိတ်မြင့်သောသူသည်ခိုက်ရန်ကိုနိုးဆော်တတ်၏ထာဝရဘုရားကိုခိုလုံသောသူမူကားကြွယ်ဝတတ်၏
မိမိစိတ်နှလုံးကိုကိုးစားသောသူသည်လူမိုက်ဖြစ်၏ပညာတတိနှင့်ကျင့်သောသူမူကားဘေးလွတ်တတ်၏ဆင်းရဲသားတို့အားစွန့်ကြဲသောကိုယ်သည်ကိုယ်တိုင်မဆင်းရဲရာလွဲရှောင်သောသူမူကားများစွာသောကြိမ်ဆဲခြင်းကိုခံရလိမ့်မည်မတရားသောသူတို့သည်ချီးမြှောက်ခြင်းသို့ရောက်သောအခါလူတို့သည်ပုန်းရှောင်၍နေရကြ၏ပျက်စီးခြင်းသို့ရောက်သောအခါဖြောင့်မတ်သောသူတို့သည်ပွားများတတ်ကြ၏အားလုံးကိုဘုရားရှင်ကောင်းချီးပေးပါစေ